ကဲအန်ယူဂျီကအရန်မိုက်အရန်လမ်းနဲ့ကျွန်တော်တို့ကြီးညာချက်တစ်ခုကိုကျွန်တော်တို့အခုဒါထုတ်ပြန်လိုက်ပါပြီခင်ဗျာအဲ့တော့အန်ယူဂျီကညမှာအရန်မိုက်ပြီးတော့မှအရန်လမ်းနဲ့ဗာကြီးညာချက်ကိုကျွန်တော်တို့ထုတ်လိုက်တာလေဆိုတော့အကြောင်းတရားတွေကိုဒါကျွန်တော်တို့အခုဒီချိန်မှာ speed up ပြောပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ line board ကိုဒါကျွန်တော်တို့တက်လာကြတဲ့မိဘညီကိုမောင်နှမတွေအားလုံးအထူးကျေးဇူးတင်ပါတယ်အန်ယူဂျီကအရန်မိုက်အရန်လမ်းနဲ့ကြီးညာချက်တွေကဘာတွေဖြစ်မလဲဘယ်လိုမျိုးအချက်အလက်တွေဖြစ်မလဲဆိုတဲ့အရာတွေကိုဒီမှာတခါလေးပြောပြသွားမှာဖြစ်ပါတယ်ဘလောက်တိလမ်းတယ်လဲဘလောက်တိမိုက်တယ်လဲဆိုတော့ကျွန်တော်တို့ကြီးညာချက်အဲ့တော့ NUG ကထုတ်ပြန်လိုက်တဲ့အလန်းစားပေါ့နော်ဒီကြီးညာချက်ကဘာလဲဆိုလို့ရှိရင်အချမ်းဘက်စစ်ကောင်စီအသုံးပြုနေတဲ့အချမ်းဘက်စစ်ကောင်စီတပ်ဘက်ကပေါ့နော်အသုံးပြုနေတဲ့လေရင်ပါတယ်ဗျာလေရင်ပါတယ်နောက်ပြမရေရင်ပါတယ်လေချောင်းလိုင်းပါတယ်ရည်ချောင်းလိုင်းပါတယ်ပြီးလို့ရှိရင်ရဟတ်ရင်ပါတယ်ဆက်ရင်ရနေရလို့ ਨੇ ပတ်သက်ပြီးတော့မှစုချင်းမြင့်ွေတွေကို NUG ဘက်ကနေပြီးတော့မှအလန်းစားထုတ်ပြန်ထားလိုက်ပြီဆိုတော့ကိုဒီနေ့အားလုံးကိုသတင်းကောင်းပါပြစေခင်ဗျာအဲ့တော့ဒီအကြမ်းတ်စစ်ကောင်စီဘက်ကအသုံးပြုရဲပေါ့နော်တိုက်လေရင်ရဟတ်ရင်တိုက်ရည်ရင်ပါတယ်နော်ရည်ရင်ပါတယ်တခါနဲ့ယူလာပြီးတော့မှကျွန်တော်တို့ဒါပြည်သူလူထုဘက်မှာ CDM လုပ်မယ်ဆိုလို့ရှိရင်အဲ့လိုမျိုးပါလာအောင်လှုပ်ဆောင်ပေးနိုင်တဲ့သူကိုဒေါ်လာ5သိန်းကျက်မြန်မာငွေနဲ့ပြောမယ်ဆိုလို့ရှိရင်ကျက်သိန်း1000ချင်းမြင့်သွားမှာဖြစ်ပါတယ်။ကဲအယောစာကြီးပွဲရတော့အချီးကြီးကိုချလိုက်တာပါခင်ဗျာ။အဲ့ဒါနော်တိုက်လီရင်ရဟတ်ရင်တိုက်ရည်ရင်တခါတည်းယူလာပြီးတော့မှ CDM ပြုလုပ်မယ်ဆိုလို့ရှိရင်ဒေါ်လာ5သိန်းကျက်သိန်း1000ချင်းမြင့်သွားမှာဖြစ်ပါတယ်။နော်အဲ့တော့အလန်းသားကြီးပဲအလန်းသားကြီးပဲအဲ့တော့ပြည်သူလူထုဘက်မှာဒါဝင်လာမယ်ပေါ့နော်ဒီတိုက်လေရင်မှာတခါတည်းယူလာမယ်ရဟတ်ရင်မှာတခါတည်းယူလာမယ်တိုက်ရေရင်မှာတခါတည်းယူလာပြီးတော့မှ CDM ပြုတ်လုပ်မယ်ဆိုလို့ရှိရင်ဒေါ်လာ5သိန်းမြန်မာငွေကျပ်ကျပ်သိန်း1000ချင်းမြင်မှာဖြစ်ပါတယ်ကဲပြည်သူလူထုဘက်ကနေပြီးတော့မှလုံးဝကိုစွဲချက်ကြီးရအကြီးကြီးပဲနော်အဲ့တော့တိုက်လေရင်ရဟတ်ရင်တိုက်ရေရင်တခါတည်းယူလာပြီးတော့မှCDN လုံးမယ်ဆိုလို့ရှိရင်ဒေါ်လာ5သိန်းကျပ်သိန်း1000ချင်းမြင့်တော့မှာဖြစ်ပါတယ်။ကဲကျွန်တော်တို့ပြည်သူလူထုဘက်ကနေတော့မှာဘလောက်ထိအင်အားတောင့်တင်းတဲ့အနေအထားတစ်ခုကိုကျွန်တော်တို့ပြောင်းသွားပြီလဲဆိုတော့ကိုဒါကျွန်တော်တို့ပြောလို့ရပါပြီ။အဲ့တော့မြေပြင်မှာရပ်ထားတဲ့အချိန်ဖြတ်စည်းနိုင်လို့ရှိရင်တော့ဒေါ်လာ3သိန်းနဲ့ကျပ်သိန်း6000ပြီးမှာဖြစ်ပါတယ်။နော်အပါယူလာနိုင်တာတစ်စီနောက်ပြီးတော့မှရပ်ထားတဲ့ဟာကိုဖြတ်စည်းနိုင်လို့ရှိရင်တစ်စီအဲ့တော့အကြမ်းမစစ်ကောင်စီတဲ့ဘက်ကတိုက်လီရင်နေရောနောက်ပြီးတော့မှဒီကျွန်တော်တို့ဒီတို့နဲ့ပတ်သက်တဲ့ဟာတွေပေါ့နော်ရေရင်ရရဟတ်ရင်ရဆက်ရနာတွေကိုလုံးဝမပြတ်မစီပဲနဲ့ယူလာပြီးတော့မှပြည်သူလူထုဘက်ကို CDM ဝင်နိုင်တဲ့သူတွေအားလုံးကိုဒေါ်လာ5သိန်းကျပ်သိန်း1000ကဲပြည်သူလူထုဘက်ကပေးသွားမှာဖြစ်ပါတယ်နော်အဲ့တော့ NUG အစိုးရဘက်ကနေချင်းမြင့်သွားမှာဖြစ်တယ်လို့မြေပြင်မှာရပ်ထားတဲ့အချိန်မှာပေါ့နော်ဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အဲ့လိုเออดีต่ายเลยมั้ยဖြစ်ๆแล้วประมาณยะให้เย็นมั้ยဖြစ်ๆต่ายเย็นมั้ยဖြစ်ๆอะไรดิโกဖြတ်ซี้ปิดနိုင်လို့ရှင်တော့ดอลลาร์3ตึง7ตึง6000ไปมั้ยဆိုประมาณ NUG ဘက်ကနေประมาณ MISA အလန်စာခြေညာချက်ကိုအခုထုတ်လိုက်ပါပြီလင်းရင်စီကံတွေကိုဖြတ်ซี้နိုင်มั้ยဆိုလို့ရှင်တော့လင်းရင်စီကံကဲနောက်တစ်တတိယတစ်ခုကျွန်တော်ပြောมั้ย Immortal 1ตาจะกောင်းเนาะလင်းရင်စီကံတွေကိုအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့လေရင်စီကံတွေကိုဖြတ်စည်းနိုင်မယ်ဆိုလို့ရှိရင်တော့ဒေါ်လာ3သိန်းချက်ပြီးမှဖြစ်ပါတယ်။သိန်း1000ပေါ့ဗျာ။လုံးဝအလန်းဆိုင်ပေးပလိုက်တာနော်။အကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှလေရင်စီကံတွေကိုဖြတ်စည်းနိုင်မယ်ဆိုလို့ရှိရင်တော့ဒေါ်လာ3သိန်းချက်သိန်း1000ချင်းမြင့်သွားမှဖြစ်ပါတယ်။အဲ့တော့အသေးစိတ်အချက်လက်တွေကတော့ဒါကျွန်တော်တို့ဒါအဲ့ဒီ NUG ရဲ့မှတ်အနေနဲ့မှအကျဉ်းချက်တွေထဲမှာလဲဒါကျွန်တော်တို့လေ့လာနိုင်ပါတယ်။ပြလို့ရှိရင်လေတက်ကအရာရှိတွေစဉ်းစားချင်းတက်ပြီเนาะပြည်သူတွေကိုအကြမ်းဖက်လို့မိသားစုတွေမလုံးမချုပ်ဖြစ်ခဲ့ရတဲ့ဒီအကြမ်းမဲ့စစ်ကောင်စီစစ်တပ်ဘက်မှာဆက်ရက်တည်မလားတိုက်လေရင်နေရဟတ်ရင်တို့ကပါယူလာပြီးတော့မှ CDM လုတ်သွားပြီးတော့မှဘဝမှာတခါမှမရဘူးတဲ့တခါမှမရဘူးတဲ့ငွေတွေကိုယူပြီးတော့မှပြည်သူလူထုဘက်မှာရက်တည်မလားစိတ်နဲ့တက်တာကိုစိတ်နဲ့တက်ရာကိုယူနေမှာလေအဲ့တော့ NUG ရဲ့ဒီတစ်ခွက်ကတော့အရန်အလန်းလွန်တယ်လို့ကျွန်တော်တို့ကတော့ပြောချင်ပါတယ်အရန်အလန်းလွန်တဲ့တိုက်ွက်ဖြစ်ပါတယ်။နောက်မှတတော်မိုက်တဲ့အစီအစဉ်ဖြစ်တယ်လို့တတော်ကောင်းတဲ့အစီအစဉ်ဖြစ်ပါတယ်။နော်အခုမှဝင်လာတဲ့သူတွေအားလုံးခဲ့ဒီအစီအစဉ်ကိုကျွန်တော်တို့ share ပေးပါ။
အများကြီးရှယ်ပေးပါเนาะအရာစွန့်လန်းနေတဲ့ NUG ရဲ့အစီအစဉ်ဒီကောင်းဒီကိုကျွန်တော်တို့ရှယ်ပေးကြပါပြန်ပြောမယ်အခုမှ live ဝင်လာတဲ့သူတွေအားလုံးများလေးရှယ်ပေးပါเนาะအားလုံး980ဝင်လာတဲ့တယောက်ကိုအခေါက်ဟိုပါဗော20လောက်ထိကိုရှယ်သွားပါအင်မတန်ကောင်းတဲ့အစီအစဉ်ဖြစ်တယ်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့စစ်အုပ်စုတွေတဲကိုလည်းများလေးရှယ်ပေးပါကဲဒီ live ကိုဝင်လာတဲ့သူတွေအားလုံးပေါ့နော်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့စစ်အုပ်စုတွေလည်းများလေးရှယ်ပေးသွားပါနော်သူတို့တွေခြားထဲမှာဒီသတင်းရောက်သွားဖို့အရေးကြီးတယ်ဒီအကြမ်းဖက်စစ်ကောင်စီရဲ့ခြားထဲမှာဒီသတင်းရောက်သွားဖို့အရေးကြီးတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ခြားတဲကိုဒီသတင်းလေးကိုအမြန်ဆုံးပြန့်လွှင့်သွားအောင်ကူညီပြီးတော့မှရှယ်ပေးကြပါညှဝေပေးကြပါလို့ပြောချင်တယ်ပြန်ပြောလိုက်မယ်နော် NUG ကအင်မတန်ကိုအရန်လန်းလွန်လာတဲ့အစီအစဉ်တစ်ခုနဲ့တူနိုင်ငံရေးတိုက်စစ်ကြီးကိုအခုဖွင့်ချလိုက်တဲ့အစီအစဉ်ဖြစ်ပါတယ်အချမ်းမစစ်ကောင်စီအတုံးပြုတ်နေတယ်ပေါ့နော်လေရင်ရေရင်ရေရဟရင်နေနဲ့ပတ်သက်ပြီးတော့မှစူချင်းမြင့်ငွေတွေကိုညင်မြင့်မမားနဲ့အန်ယူဂျီကနေတော့မှထုတ်ပြန်ကြေညာချက်တစ်ခုကိုဒါကျွန်တော်တို့ထုတ်ပြန်လိုက်တာကိုတွေ့ရပါတယ်အချမ်းမစစ်ကောင်စီတွေအတုံးပြုတ်နေတဲ့တိုက်လေရင်ရေရဟရင်ရေအဲရေရင်ရေတခါလေးကိုယူလာပြီးတော့မှကျွန်တော်တို့ပြည်သူလူထုဘက်မှ CDM ဝင်မယ်ဆိုလို့ရှိရင်ဒေါ်လာ5သိန်းချင်းပြီးသွားမှာဖြစ်ပါတယ်ပြီးလို့ရှိရင်မြန်မာငွေနဲ့ဆိုလို့ရှိရင်အဲ့ဒီဒေါ်လာ5သိန်းရကျပ်သိန်းတပေါင်းချင်းပြီးသွားမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒေါ်လာငွေယူခြင်းလားမြန်မာငွေလိုခြင်းလားကြိုက်နှစ်တရာကိုနော်ရွေးချယ်နိုင်ပါတယ်ကြိုက်နှစ်တရာအဲ့တော့ဒေါ်လာ5သိန်းယူပြီးတော့မှကိုယ့်ရဲ့ဘဝတွေကိုရှင်သန်သွားမလားနောက်ပြီးတော့မှချက်သိန်းတစ်တောင်းယူပြီးတော့မှကိုယ့်ရဲ့ဘဝတွေကိုအာမခံရှိစွာနဲ့ရှင်သန်သွားမလားเนาะအဲ့ဒါကိုစဉ်းစားပါအဲ့ဒါကဘာလဲဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီတွေအတုံးပြုတ်နေတဲ့တိုက်လေရင်ရဲ့ရဟတ်ရင်ရဲ့တိုက်ရင်ရင်ကိုယူလာပြီးတော့မှစီရီယံပြုတ်လုလို့ရှိရင်ဒေါ်လာ5သိန်းပြီးတော့မှမြန်မာကျပ်ငွေချက်သိန်းတစ်တောင်းကိုချင်းမြင့်သွားမှဖြစ်ပါတယ်ပြီးတော့မှကျွန်တော်တို့ညီအစ်ကိုမှရက်ထားတဲ့မြေပြင်မှာရက်ထားတဲ့အချိန်ပေါ့နော်အဲ့ဒီအကြမ်းမစစ်ကောင်စီရဲ့တိုက်လေရင်နောက်မှရဟတ်ရင်ပြီးတော့မှရေရင်တွေကိုဖျက်ဆီးပစ်နိုင်တယ်ဆိုလို့ရှိရင်တော့ဒေါ်လာ3သိန်းချင်းပြီးသွားမှာဖြစ်ပါတယ်ဒါဒုတိယအစီအစဉ်နော်ဒါဖျက်ဆီးနိုင်လို့ရှိရင်ဒေါ်လာ3သိန်းချင်းပြီးသွားမယ်မြန်မာကျပ်ငွေနဲ့ဆိုလို့ရှိရင်တော့ပိန်ပေါင်း6000ကျပ်ကိုစုချင်းပြီးသွားမှာဖြစ်ပါတယ်အဲ့တော့အကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှနော်သူတို့ရဲ့တိုက်လေရင်နေရဟရင်နေနောက်ရေရင်တွေကိုဒါဖြတ်စည်းနိုင်လို့ရှိရင်ဒေါ်လာ3သိန်းမြန်မာကျပ်ငွေနဲ့သိန်း6000ပေးမယ်ဒါဒုတိယအစစ်အစလုံးဝမဖြတ်စည်းဘဲနဲ့လုံးဝဒီတိုင်းအကောင့်တိုင်းကိုယူလာပြီးတော့မှပြည်သူလူထုဘက်ကိုအပ်မယ်တိုက်လေရင်လည်းအပ်မယ်နောက်မှရေရင်တွေလည်းအပ်မယ်နော်နောက်ပြီးတော့မှရဟရင်တွေလည်းအပ်မယ်ဆိုလို့ရှိရင်ဒေါ်လာ5သိန်းပေးမှာကျပ်သိန်း1000ချင်းမြင်မှာနောက်မြေပြင်မှာရထားတဲ့အချိန်မှာဖြက်စီးပြနိုင်လို့ရှိရင်ဒေါ်လာ3သိန်းကျပ်သိန်း6000ချက်ပေးတော့မှာဖြစ်ပါတယ်။နော်အဲ့တော့လင်းရင်စီကံကဲတတိယအစီအစဉ်ထပ်ပြောပြမယ်။ဒီ live ကို share သွားပါတယောက်ကိုဒီ live ကို share သွားပေးပါဒီအကြမ်းမစစ်ကောင်စီရဲ့အုပ်စုတွေတဲ့ကိုအများကြီး share ပေးပါ။တယောက်ကိုကျွန်တော်တို့15ခေါက်စီ share ပေးပါ။နော်15ခေါက်စီ share သွားလိုက်သူတို့တွေတဲ့ကိုအများကြီးပို့ပေးပါနော်ဒီ live ကိုဝင်ကြည့်တဲ့သူတွေအားလုံးပေါ့နော်။သူတို့ဒီအကြမ်းမစစ်ကောင်စီ group တွေတဲ့ကို share ပေးပါဒါသူတို့နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ပြောနေတာဖြစ်တဲ့အတွက်ကြောင့်သူတို့နဲ့ပတ်သက်တဲ့အကြမ်းစစ်ကောင်စီတွေနဲ့ပတ်သက်တဲ့group တွေတဲကိုကျွန်တော်တို့15ခါလောက်စီကိုကျွန်တော်တို့ share ပေးလိုက်ပါတတိယအစီအစဉ်ကအကြမ်းစစ်ကောင်စီတွေအတုံးပြုနေတဲ့လေရင်စီကန်တွေကိုဖျက်ဆီးခြင်းအစီအစဉ်ဖြစ်ပါတယ်အဲ့တော့အကြမ်းစစ်ကောင်စီတွေနဲ့ပတ်သက်တဲ့လေရင်စီတွေကိုဒါဖျက်ဆီးနိုင်လို့လေရင်စီကန်ပေါ့နော်လေရင်စီကန်တွေကိုဖျက်ဆီးပစ်နိုင်လို့ဆိုရင်တော့ဒေါ်လာ3000ပေးမှဖြစ်ပါတယ်ကျပ်သိန်းပေါင်း2000ချင်းမြင့်တော့မှဖြစ်ပါတယ်ကျပ်သိန်းပေါင်းပါလေ2000ချင်းမြင့်တော့မှဖြစ်ပါတယ်အဲ့တော့အသေးစိတ်အချက်အလက်တွေကိုလည်းဒါ NUG အစိုးရကနေပြီးတော့မှဒါကြီးညာချက်တွေရှိပါတယ်အဲ့တော့အကြမ်းမစစ်ကောင်စီလီတက်ကအရာရှိတွေစဉ်းစားပါပြည်သူတွေကိုအကြမ်းဖက်လို့မိသားစုတွေပါမလုံးမချုံဖြစ်ခဲ့ရတဲ့အကြမ်းမစစ်ကောင်စီဘက်ကနေပြီးတော့မှဆက်ပြီးတော့မှရက်တိမလားဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့တိုက်လေရင်တွေရဟန်းရင်တွေကိုပါတခါတည်းယူလာပြီးတော့မှ CDM လုတ်ပြီးတော့မှဘဝမှာတကားမအကြမ်းမစစ်ကောင်စီတော့မချင်းမြင့်နဲ့ပြည်သူလူထုချင်းမြင့်နဲ့ငွေတွေကိုယူပြီးတော့မှပြည်သူ့ဘက်မှာဘဝကိုအမာခံရက်တည်မလားရွေးချယ်ပါကဲ NUG ကနေပြီးတော့မှဖြွေလိုက်တဲ့ဒီအကွက်ကြီးကတော့
အင်မတန်ကိုအရန်လုံပြီးတော့မှတော်တော်မိုက်တဲ့အစီအစဉ်ကောင်းကြီးတစ်ခုဖြစ်တယ်ဆိုရဲကြောင်းအားလုံးကိုတင်ကောင်းပါလိုက်ပါတယ်အင်မတန်ကောင်းတယ်တော့ဒီစီစဉ်ဟုတ်ပြီလားအင်မတန်ကောင်းတဲ့အကွက်တွေပဲနော်ကျွန်တော်တို့ကြည်လိုက်မယ်တင်ဟိုးတမနာကြီးဒူးလဝရှီလန်ကနေပြမကျညာချက်ကြီးကိုထုတ်ပြန်လိုက်တာဖြစ်ပါတယ်ဒီကြေညာချက်ကထုတ်ပြန်ကြေညာချက်အမှတ်6မြင်းဆောင်2020နှစ်ဖြစ်ပါတယ်အဲ့တော့အကြမ်းမတ်စစ်ကောင်စီတွေအသုံးပြုလက်ရှိနေတဲ့လေရင်ရဲရေရင်ရဲရဟတ်ရင်ရဲဆက်ရနာတို့နဲ့ဆက်လင်းပြီးတော့မှစုငွေချင်းမြင့်ချင်းဆိုင်ရာကိုထုတ်ပြန်ကြေညာလိုက်တာဖြစ်ပါတယ်အကြမ်းမတ်စစ်အာဏာရှင်စနစ်အမြင့်ပြည့်ချိန်မုံနိုင်ရဲ့အတွက်နီလန်းပေါင်းစုံတုံးပြီးတော့မှခုခံတွန်းလှန်လက်ရှိတဲ့ပြည်သူလူထုအပေါ်အစုံစုံရက်ဆက်သောနီလန်ပြည်အကြမ်းမတ်စစ်ကောင်စီတပ်က၄ချောင်းတိုက်ခတ်မှုများမြေပြင်ထိုးစစ်ရဲ့ရေချောင်းတိုက်ခတ်မှုများကိုနေ့စဉ်ပြုလုပ်လည်ရှိပါတယ်။အဲ့ဒါနံပါတ်၁နံပါတ်၂ကအပြစ်မဲ့ပြည်သူလူထုကိုဝေဟင်ရဲ့ရေပြင်ရဲ့မြေပြင်မှာတိုက်ခတ်တဲ့အခါမှာအကြမ်းမတ်စစ်တပ်အသုံးပြုလိုက်တဲ့တိုက်လေရင်ရဟတ်ရင်ရထောက်ပို့လေရင်တိုက်လေရင်တင်ကားတန်းချက်ကရင်စားတဲ့ဆက်ရနာဒီပြည်သူလူထုရဲ့အတုအိုးအိမ်စီးစိမ်တွေကိုကောက်ွယ်မှုပေးနိုင်ရင်ပြည်သူအခွန်ဘဏ္ဍာငွေပြည့်ဝယ်ယူထားသောပြည်သူပိုင်းပစ္စည်းတွေဒါဖြစ်ပါတယ်ခင်ဗျာနံပါတ်3အခုအခါမှာပြည်သူလူထုရဲ့အတအိုးရင်စီစဉ်မှုကောက်ွယ်မှုမပေးတဲ့အပြင်အဲ့ဒီဆက်ရန်ရည်တွေကိုအသုံးပြုပြီးတော့မှအပြစ်မဲ့ပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်တွေကိုဒီအကြမ်းမတ်စစ်ကောင်စီကရရဆက်ဆက်တိုက်ခိုက်ဖျက်ဆီးလက်ရှိတဲ့ဟာကိုလုံးဝခွင့်လွှတ်နိုင်ပွဲမရှိတဲ့လုပ်ရဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်ကိုဒီအကြမ်းတ်လေးချောင်းတိုက်ခတ်မှုများခြေချောင်းတိုက်ခတ်မှုများမြေပြင်ထိုးစစ်မှုများကာကွယ်ပူးရန်အတွက်အန်ယူဂျီကနေပြီးမှစုချင်းမြင့်ချင်းဆိုင်ရာအမိန့်ကိုထုတ်ပြန်ကြေညာလိုက်ပါတယ်ကဲပြည်သူလူထုအားပြစ်ခတ်တိုက်ခတ်မှုအလင်းမပြုတ်ပဲနဲ့ပေါ့နော်ပြည်သူလူထုပြစ်ခတ်တိုက်ခတ်မှုမပြုတ်ပဲနဲ့ရဟတ်ရင်တိုက်လေရင်ထောက်ဖို့လေရင်တိုက်ရေရင်တွေကိုအကြမ်းမတ်စစ်တပ်အခြေစိုက်စခန်းမှာရနာနေတဲ့အချိန်အတွင်းမှာပဲ။နော်အဲ့ဒါတွေကိုအပီတဲလာပြီးတော့ပြည်သူရင်ဝင်ကိုကျွန်တော်တို့ခိုးလုံလာမယ်ဆိုလို့ရှိရင်စုငွေအမေရိကန်ဒေါ်လာ5သိန်းချင်းမြင်မှာဖြစ်ပါတယ်။လုံးဝဒီအကြမ်းမတ်စစ်ကောင်စီတွေအသုံးပြုနေတဲ့တိုက်လေရင်ရဟတ်ရင်ရေရင်တွေကိုပြည်သူလူထုကိုပြစ်ခတ်တိုက်ခတ်မှုအလင်းမပြုတ်ပဲနဲ့ဒီအကြမ်းမတ်စစ်ကောင်စီတွေဘက်ကနေပြီးတော့မှဒီတိုက်လေရင်ရဲ့လေရင်တိုက်လေရင်ရဲ့ရဟတ်ရင်ပါတယ်တိုက်လေရင်တည်ရနော်ပြောလို့ရှိရင်ရဟတ်ရင်နောက်တိုက်ရရင်နဲ့တကွာပြည်သူရင်ဝင်ကိုခေါ်လုံလာလို့ရှိရင်စုငွေကအမေရိကန်ဒေါ်လာကို5သိန်းပေးမှာ5သိန်းပေးမှာဆိုတော့မြန်မာငွေနဲ့ကျွန်တော်ပြန်တွက်ကြည့်လိုက်မှာဆိုလို့ရှိရင်3,000ရှိ3,000ပေးမှာဟာရေလက်အလိုင်းကျင့်စဉ်ရုပ်ချတာဒီတိုက်စစ်ကြီးอ่ะနောက်ပါမှာတိုက်လေရင်ရဲ့ရဟတ်ရင်ရဲ့ထောက်ပို့လေရင်တိုက်ရရင်တွေကိုအကြမ်းမတ်စစ်တဲ့အခြေစိုက်စခန်းမှာရန်နာတဲ့အချိန်အတွင်းမှာဖျက်ဆီးပလိုက်နိုင်လို့ရှိရင်တစ်စည်းလင်စုငွေအမေရိကန်ဒေါ်လာ3သိန်းမြန်မာငွေကျပ်သိန်းပေါင်း6,000ပေးပါမှာအဲ့တော့အကြမ်းမတ်စစ်အကြမ်းမတ်တိုက်ခိုက်ရင်ပြန်တန်းထွက်ခွာလာတဲ့အချိန်အတွင်းမှာပဲပေါ့နော်လမ်းကူးလက်မှာတနီးနီးနဲ့ဖျက်ဆီးနိုင်လို့ရှိရင်တစ်စည်းကိုစုငွေအမေရိကန်ဒေါ်လာ3သိန်းပါမြန်မာငွေ36,000ပါအင်မတန်ကိုများပြားလို့နဲ့စုငွေပေါ်မှာနားရည်နဲ့အတူအကြမ်းတ်စစ်ကောင်စီကိုဒါစပြီးတော့မှ challenge လုပ်လိုက်ပြီအဲ့တော့အကြမ်းတ်စစ်ကောင်စီကမကြခင်မှာသူ့ရဲ့လူတွေပေါ်မှာသူသည်တန်ရားတွေဝင်လာမယ်သူ့ရဲ့လူတွေပေါ်မှာသူသည်အင်မတန်လန့်လာမယ်သူ့ရဲ့လူတွေပေါ်မှာအင်မတန်နောက်ဆုံးအကြမ်းတ်စစ်ကောင်စီကသူမွေးထားတဲ့သူ့ရဲ့လူတွေရဲ့တပ်ဖြတ်မှုအောက်မှာပဲမဟုတ်ချာရှုံသွားမယ်စီမံကိန်းပဲဒါဒီအင်မတန်ကောင်းတယ်ဘာဖြစ်လဲဆိုဒီတိုက်လင်ရင်တွေကိုတုံးတဲ့သူတွေကတော့ပညာတတ်ပဲလေပညာတတ်တွေနောက်ပြမအတိတရားရှိတဲ့သူတွေသူတို့မတိုက်ချင်မင်းနဲ့တိုက်နေရတယ်သူတို့မသွားချင်မင်းနဲ့သွားနေရတယ်ခီးစင်တွေအားလုံးအတွက်ပြည်သူလူထုကအာမခံကြပေးလိုက်တဲ့အားပဲဒါအင်မတန်ကောင်းတဲ့အစီအစဉ်တော့အင်မတန်ကောင်းတဲ့အစီအစဉ်အဲ့တော့ပထမဆုံးကတော့တိုက်လေရင်နေရဟတ်ရင်နေရေရင်နေလုံးဝအပြည့်စီမရှိဘဲနဲ့ပြည်သူလူထုစီကိုတယ်လာနိုင်ဒေါ်လာ5သိန်းအမေရိကန်ဒေါ်လာ5သိန်းနဲ့မြန်မာကျပ်ငွေ3,000ပေးမှဖြစ်ပါတယ်။နောက်တိုက်လေရင်ရဟတ်ရင်ရအကြမ်းတ်စစ်ကောင်စီကိုထောက်ပို့နေတဲ့လေရင်နေတိုက်ရရင်တွေကိုဒါကျွန်တော်တို့ရထားတဲ့အချိန်အတွင်းမှာပဲဖြတ်စီပြစ်နိုင်လို့ရှိရင်ဒေါ်လာ3သိန်းမြန်မာငွေ3,600ကိုစုချင်းမြင့်သွားမှဖြစ်ပါတယ်။အကြမ်းတ်တိုက်ခိုက်ရန်ပ
ြန်တန်းထွက်ခွာလာတဲ့အချိန်မှာလမ်းခုလက်မှာပဲတနည်းနည်းနဲ့ပေါ့နော်လုံးဝဖြတ်စီးပြစ်လိုက်ဖြတ်စီးပြလိုက်နိုင်လို့ရှိရင်စုငွေကအမေရိကန်ဒေါ်လာ3သိန်းမြန်မာငွေ3ပေါင်း6000ကျောက်ကိုစုချင်းပြည်ပေးတော့မှာဖြစ်ပါတယ်เนาะအကြမ်းဖက်တိုက်ခိုက်ရန်ပြန်တန်းထွက်ခွာလာတဲ့အချိန်တွေမှာဖြတ်စီးပြစ်လို့ရှိရင်တော့အဲ့ဒါ3သိန်းเนาะအဲ့တော့စုတွေက3စုပဲအဲ့3စုတွေနောက်ရှိသေးတဲ့စုတွေကနောက်ပြတော့မှပြန်တန်းလာပြီးတော့မှပြည်သူလူထုကိုဘုံကျဲတိုက်ခိုက်မှုမပြုတ်ပဲရွေချက်ရှိရှိထိုးပြီးတော့မှစိုက်ချလိုက်မယ်ဆိုလို့ရှိရင်3စုမကအောင်နော်4စု4စု5စုလောက်ရှိတယ်အမလေးစုတွေကတန်းစီနေရပဲအဲ့တော့အကြမ်းဖက်စစ်ကောင်စီကမင်းတို့သွားတိုက်ဆိုပြီးတော့မှသွားတိုက်ခိုင်းတယ်မလားအဲ့တော့မတိုက်ပဲနဲ့အဲ့ဒီတိုက်လေရင်ကိုတခါလဲနော်ထိုးချလိုက်ပြီးလို့ရှိရင်လေးလေးနဲ့ခုံဆင်းလိုက်ပြီးလို့ရှိရင်အဲ့လိုမျိုးဖြက်စီးပြစ်လိုက်နိုင်လို့ရှိရင်အမေရိကန်ဒေါ်လာ3သိန်းချင်းချင်းမှာဖြစ်ပါတယ်မြန်မာငွေကျပ်သိမ်းပေါင်း6000ပါလေရင်ရရဟင်ရထောက်ပွင့်ရတိုက်လေရင်အကြီးစားဖြက်စီးပြစ်နိုင်တဲ့အထိချေမုန်းနိုင်တယ်စုငွေကအမေရိကန်ဒေါ်လာ3သိန်းမြန်မာငွေကျပ်သိမ်းပေါင်း6000တိုက်လေရင်နဲ့ပတ်သက်တဲ့ C တူလောင်နဲ့ကန်တွေကိုလုံးဝဖောက်ထုတ်ပလိုက်မယ်ဖောက်ထုတ်တဲ့နည်းရှိတယ်နောက်ပြီးတော့မှဖြက်စီးလိုက်တဲ့နည်းတွေရှိတယ်ကဲဘလိုပဲလှုပ်လှုပ်ပြတနည်းနည်းနဲ့လှုပ်လိုက်အဲ့လိုမျိုးလှုပ်လိုက်လို့ရှိရင်တကန်လင်နဲ့နော်တကန်လင်နဲ့နော်အကြံလေစုငွေအမေရိကန်ဒေါ်လာ3သိန်းမြန်မာကျပ်ငွေ3ပေါင်း2000နော်အဲ့တော့အကြံမဲ့စစ်တပ်ရဲ့လက်နက်တိုက်စွန့်နာထက်တောင်ပုံစုံသေးတယ်ဒါအသေးစိတ်လက်နက်တိုက်နော်အကြံမဲ့စစ်ကောင်စီရဲ့လက်နက်တိုက်ဒီလက်နက်ဆက်ရုံတွေကိုဖောက်ခွဲပလိုက်မယ်ဖျက်ဆီးပလိုက်မယ်ဆိုလို့ရှိရင်စုငွေကအမေရိကန်ဒေါ်လာ3သိန်းမြန်မာကျပ်ငွေ3ပေါင်း2000ချင်းမြန်မာဖြစ်ပါတယ်စုတွေတန်းစီနေပါပြောနေရနော်မြေပြင်မှာထိုးစစ်ဆင်ထားတဲ့အသုံးပြုထားတဲ့တင်ကားတွေအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့တင်ကားတန်ချက်ကကားရင်းများနဲ့အတူပြည်သူရင်ခွင်ကိုလာရောက်ပြီးတော့မှခိုးလုံပြီးတော့မှအဲ့ဒီအရာတွေအားလုံးကလာအပ်လို့ရှိရင်တဦးနဲ့စုငွေအမေရိကန်ဒေါ်လာ3သိန်းမြန်မာကျပ်ငွေ3ပေါင်း2000ပေးမှဖြစ်ပါတယ်ခင်ဗျာပြီးတော့မှတင်ကားရဲ့တန်ချက်ကကားရင်းများလုံးဝပြန်လည်အသုံးပြုမရတဲ့အထိအောင်ပြစ်ခတ်ချိန်မုံပြီးတော့မှဖြတ်စည်းပလိုက်လို့ရှိရင်စုငွေအမေရိကန်ဒေါ်လာ3သိန်းမြန်မာကျပ်ငွေ3ပေါင်း2000ကိုချင်းမြင့်တော့မှာဖြစ်ပါတယ်။နောက်ပြီးမှစုငွေများကိုအချက်လက်ခိုင်လုံစွာနဲ့တင်ပြနိုင်တဲ့အဖွဲအစည်းအစုလိုက်ပဲဖြစ်စီအဖွဲစည်းလိုက်ပဲဖြစ်စီတဦးချင်းဖြစ်စီခန်းစားပိုင်ခွင့်ကိုအပီအိုကထုတ်ပတ်ပေးသွားမှာဖြစ်ပါတယ်။အဲ့တော့အမေရချင်းမြင့်တဲ့စုချင်းငွေများလက်ခံရအောင်ချင်းနဲ့ဆောင်ရွက်ခြင်းတွေကို The Public Property Protection is ECT 1949အရာတရားစွဲဆိုအရေးယူအပြစ်ပေးခံရခြင်းမရှိစေရပါခင်ဗျာအဲ့တော့ဒီအမိန့်ကို The Public Property Protection Act 1949 Section 3B ပါပြဋ္ဌာန်းချက်နဲ့အညီထုတ်ပြန်လိုက်ပါသည်တမရာကြီးဒူးလဝရှိလအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုမြန်မာနိုင်ငံတော်ဖြစ်ပါတယ်လုံးဝလုံးဝကိုဒိတ်ဒိတ်ကျဲဒိတ်ဒိတ်ကျဲကဲအဲ့လိုပြောချင်တာဒိတ်ဒိတ်ကျဲဒီအစီအစဉ်အဲ့တော့ဒီအချမ်းစီတွေဒီအရာတွေအားလုံးကအချမ်းမစစ်ကောင်စီရဲ့နောက်ဆုံးညီကုန်ဘလို့ချုပ်မလဲဆိုတာကိုကြည့်ချင်းပဲအဲ့တော့နေသိပြမှာလည်းပြောပြသွားပြီဒီအချမ်းမစစ်ကောင်စီကိုသူ့လူတွေပဲပြန်တက်မှာလို့သူ့လူတွေပဲပြန်တက်မှာဘာကြောင့်လဲအချမ်းမစစ်ကောင်စီကသူ့မွေးထားတဲ့လူတွေကိုသူတက်ခဲ့တာများပြီရွယ်မှားသောနီလန်းနေနဲ့သူတက်ခဲ့တာများပြီပြည်သူလူထုနဲ့သူရန်တိုက်ပေးပြီးတော့မှတက်ခဲ့တာများပြီတိုင်းသူတိုင်းသားတွေနဲ့ရန်တိုက်ပေးခဲ့ပြီးတော့မှဒီအကြမ်းမဲ့စစ်ကောင်စီတက်ခဲ့တာများပြီဒီတစ်ခါအကြမ်းမဲ့စစ်ကောင်စီပြန်ပြီးတော့မှကြာရှုံးပြီးဘိုးစုပစက်တေတော့မယ်နေပဲအချိန်ကိုရောက်လာနော်ရေလဲမိုက်တဲ့ပွဲကြီးပဲဒီပွဲကြီးခိုင်မာမှုအကြီးပေးလိုက်တာလေကဲကျစ်စင်ကောင်းတဲ့ပွဲနော်အရန်ကောင်းတဲ့ပွဲဖြစ်ပါတယ်ကဲအားလုံးနေတဲ့မြန်မာမှာရှိနေတဲ့မိဘညီကိုမောင်နှမတွေအားလုံးညံ့များသာ share သွားပါညံ့များသာ share ပြီးလိုက်သူတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ group တွေထဲမှာညံ့များ share ပြီးလိုက်ပါเนาะအများကြီး share ပြီးလိုက်ပါသူတို့အတွက်လွတ်မြောက်ခြင်းလမ်းစာကိုဘယ်လောက်ထိပြည်သူလူထုဘက်ကဖွင့်ပေးထားသလဲပြည်သူအစိုးရဘက်ကဘယ်လောက်ထိပေးထားသလဲဘယ်လောက်ထိအာမခံချက်တွေရှိပြီးတော့မှဆွဲထုတ်နေသလဲဆိုတာကိုသူတို့အားလုံးသိအောင်ကျွန်တော်တို့ကူညီပေးလိုက်ကြပါစို့တယောက်ကိုကျွန်တော်တို့အများကြီးရှယ်ပေးလိုက်ကြပါစို့အများကြီးရှယ်ပေးနော်တယောက်ကိုအများကြီးရှယ်ပေးပြီးတော့မှမင်းတို့အတွက်အခွင့်အထူးတွေလာပြီမင်းတို့အတွက်အခွင့်အရေးတွေလာပြီမင်းတို့အတွက်ပြည်သူလူထုဘက်ကနေပြီးတော့မှ
ပြင်ဆင်ပေးတဲ့အရာတွေပါလေမင်းတို့တို့ကိုပြည်သူလူထုအစိုးရကနေစီစဉ်ပေးတဲ့အစီအစဉ်ကောင်းတွေလာပြီဆိုတော့မှကျွန်တော်တို့တို့ကိုသတင်းကောင်းသာပန်းလိုက်ကြပါစို့ခင်ဗျာကဲကျေးဇူးတင်ပါတယ်မကြခင်မှာအကြမ်းစစ်ကောင်စီရဲ့ဖွဲ့စည်းပုံတွေရောတစားစီတစားစီမီးလောင်မြိုက်မှုတွေလောင်ကျွမ်းမှုတွေပျက်စီးမှုတွေဆုံးရှုံးမှုတွေကြဆုံးမှုတွေကိုကျွန်တော်တို့ပြည်သူလူထုကတောက်လျှောက်တွေ့မြင်ရမှာဖြစ်ပါတယ်အဲ့တော့ဒီလသည်ဒီလသည်အယောစားကြီးတဲ့ကာလဖြစ်ပါတယ်အကြမ်းစစ်ကောင်စီတွေအတွက်ဏီကုံချုပ်တဲ့လလည်းဖြစ်သွားနိုင်တဲ့အတွက်ကြောင့်အားလုံးကိုသတင်းကောင်းအနေနဲ့ပြောပြလိုက်ပါတယ်ကျေးဇူးတင်ပါတယ်အရေးတော်ပုံကကဘာဆက်အောင်နေတာပါဒီလိုမျိုးထုတ်ပြန်နိုင်နေဆိုတော့ကပြည်သူလူထုဘက်ကဘယ်လောက်ထိအဆင်ရှိနေပြီလဲဆိုတော့ဒါအားလုံးအရေးအမှုလောက်ပဲပြည်ကြည့်သေးတာပါကျေးဇူးတင်ပါတယ်အရေးတော်ပုံဒီကဘာအဆင်နဲ့အောင်နေသလိုပြည်တွင်းအဆင်မှာဆိုလို့ရှိရင်ကြိတ်ကြိတ်တဲတဲကြီးကိုအောင်မြင်မှုတွေရရှိနေပါပြီဆိုတဲ့အကြောင်းကိုပြောရင်းနဲ့ဒီလောက်ကိုဒီမှာရှင်းသားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ